တထွက်မှာသုံးမှတ်ရဖို့အားပြိုင်သွားရမယ်မောင်မောင်လွေနဲ့အောင်သူတို့ရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်2024-2025 ထိုင်းလီဝမ်ပြိုင်ပွဲရဲ့ပွဲစဉ်တကယ်ပွဲစဉ်တစ်ပွဲဖြစ်ဒီကနေ့ဩဂုတ်လ17ရက်နေ့ညနေပိုင်းမှာတော့မမောင်လွင်ရဲ့လန်ဖော်ဝါရီယာတင်းနဲ့အောင်သူရဲ့ဥထိုင်းဌာနီတင်းတို့ဟာရှင်ပြိုင်ကစားသွားကြတော့မှာဖြစ်ပါတယ်မြန်မာဘောလုံးလောကရဲ့ထိပ်တန်းကစားသမား2ဦးတွားရောက်ကစားနေကြတယ်လန်ဖော်ဝါရီယာတင်းနဲ့ဥထိုင်းဌာနီတင်းတို့ရှင်ပြိုင်ကစားမဲ့ပွဲစဉ်ဟာနှစ်တင်းစလုံးအတွက်ရာသီအဖွင့်ပွဲစဉ်ဖြစ်တာကြောင့်အနိုင်သုံးမှတ်ရရှိနိုင်ဖို့အတွက်အဓိကအားပြိုင်ရှင်ပြိုင်ကစားသွားရမှာဖြစ်ပါတယ်လန်ဖော်ဝါရီယာတင်းနဲ့ဥထိုင်းဌာနီတင်းတို့ဟာပြီးခဲ့တဲ့2023-2024ထိုင်းလီယာတီမှာတွေ့ဆုံခဲ့ကြပြီးတိုက်စစ်မှုအောင်သူရဲ့ဥထိုင်းဌာနီတင်းဟာပထမကြော့တွေ့ဆုံမှုမှာတော့တေးရလက်ထွက်ပေါ်အောင်ကစားနိုင်ခဲ့ပေမဲ့ဒုတိယအကြော့ပြင်ရှင်ပြိုင်ကစားခဲ့ရတဲ့အဝေးကွင်းပွဲစဉ်မှာတော့အနိုင်ရရှိအောင်ဆွမ်းဆောင်ထားနိုင်ခဲ့တာကြောင့်အခုယာတီတင်းရဲ့ပွဲဥထွက်ပွဲစဉ်မှာလန်ဖော်ဝါရီယာတင်းအနေနဲ့ရှာလက်ဆိုရီကနေရုံထွက်ပြီးအဖွင့်ပွဲစဉ်မှာသုံးမှတ်ကိုရရှိနိုင်ဖို့အတွက်အကောင်းဆုံးဆွမ်းဆောင်သွားရမှာဖြစ်ပါတယ်အထူးသဖြင့်မမောင်လွင်ရဲ့လန်ဖွန်ဝါရီယာတင်းအနေနဲ့ပြီးခဲ့တဲ့ရာသီကဥထိုင်းဌာနီတင်းကိုရှုံးပွဲကြုံတွေ့ခဲ့ရတဲ့အင်ကွင်းပွဲစဉ်မှာဥထိုင်းဌာနီတင်းတို့အကောင်းဆုံးခြေစွမ်းတစ်ခုကိုပြသပေးနိုင်ခဲ့တဲ့တိုက်စစ်မှုအောင်သူဟာအခုပွဲစဉ်မှာလည်းပါဝင်လာနိုင်ခြေရှိတာကြောင့်လန်ဖွန်ဝါရီယာတင်းရကစားသမားတွေအနေနဲ့တိုက်စစ်မှုအောင်သူကိုအထူးသတိထားပြီးရှင်ပြိုင်ကစားဖို့လိုအပ်သွားမှာဖြစ်ပါတယ်။မကြမီနိုင်ပိုင်းတွင်းမှာဥထိုင်းဌာနီတင်းနဲ့ရှင်ပြိုင်ကစားမဲ့ထိုင်းလီဝမ်ပွဲစဉ်တဲ့အတွက်သူတို့ရဲ့အောင်မြင်ဟောင်းဖြစ်တဲ့ချင်းမိုင်200ကွင်းကြီးမှာလက်ခံရှင်ပြိုင်ကစားသွားမှာဖြစ်ပြီးတော့သူတို့ရဲ့အောင်မြင်မှာဥထိုင်းဌာနီတင်းကိုအနိုင်ကစားပြီးပွဲဥထွက်သုံးမှတ်ရယူဖို့ယုံကြည်ထားတယ်လို့လန်ဖွန်ဝါရီယာတင်းရဲ့နီးပြချုပ်ကာမာကလည်းပြောကြားထားခဲ့တာရှိတာကြောင့်မြန်မာဘောလုံးလောကရဲ့စူပါစတားနှစ်ဦးထိတိုက်တွေ့ဆုံမဲ့ပွဲစဉ်မှာဘယ်ကစားသမားကအနိုင်ရရှိသွားမလဲဆိုတာကတော့စိတ်ဝင်စားဖွယ်ကောင်းလာပါတယ်ဒါအပြင်ဆော့ကာအေးမြန်မာကနေမမောင်လွေရဲ့လန်ဖွန်ဝါရီယာတင်းနဲ့အောင်သူရဲ့ဥထိုင်းဌာနီတင်းတို့ရှင်ပြိုင်ကစားမဲ့ထိုင်းလီအဖွင့်ပွဲစဉ်ရဲ့ပွဲပြီးရလဒ်ကိုခံမှန်းကြည့်ရမှာတော့လန်ဖွန်ဝါရီယာတင်းဟာဥထိုင်းဌာနီတင်းကိုအင်ကွင်းမှာခက်ခက်ခက်ခဲအနိုင်ကစားနိုင်မဲ့ပွဲစဉ်တစ်ပွဲဖြစ်လာလိမ့်မယ်လို့ခံမှန်းသုံးသပ်မိပါတယ်အခုတင်ဆက်ပေးခဲ့တာကတော့တာထွက်မှာသုံးမှတ်ရဖို့အားပြိုင်သွားရမယ်မမောင်လွေနဲ့အောင်သူတို့ရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်ကြည့်ရှုအားပေးတော့အားလုံးကိုကျေးဇူးတင်ပါတယ်